ကဲကျွန်တော်ရဲ့ YouTube channel လေးမှာလာရောက်ပြီးမှရှိရှိနေကြတဲ့ဝါသနာရှင်သတိတွေဝါသနာရှင်မိတ်ဆွေများအားလုံးပဲမင်္ဂလာပါနော်ဟုတ်ပြီကျွန်တော်ရဲ့ channel လေးမှာနော်ကျွန်တော်ရဲ့ရှာဖွေပုံသတိတွေရှာနေပုံရှာဖွေပုံနည်းစနစ်တွေကိုနှစ်သက်တယ်ဆိုရင်အမြဲတမ်းကျွန်တော်တင်သမျှကိုညံနိုင်ရဖို့အတွက်ကျွန်တော်မိတ်ဆွေများကျွန်တော်ရဲ့ YouTube channel လေးမှာ subscribe လေးလုပ်ပေးထားပါနော်ဒါဆိုရင်ကျွန်တော်တင်တဲ့ဒီစနစ်မှန်သမျှကိုကျွန်တော်မိတ်ဆွေများအစီသက်တာဆိုတာနဲ့ညင်ရတွေ့ရမှာပါနော်ကျွန်တော်ချို့မိတ်ဆွေတွေကဒီသုံးဝင်မဲ့ subscribe ဆိုတာကိုတိတ်မှမသိတဲ့မိတ်ဆွေလည်းရှိရနော်ဘေးနားမှာ notification လေးရှိပါတယ်နော်အဲ့ notification လေးကိုနှိပ်ပေးထားပါနော်ဒီ like လေးပေးထားပါနော်ကျွန်တော်မိတ်ဆွေများကျွန်တော်တင်မြတွေကိုမြင်နိုင်ဖို့အတွက်နော်ဒီစနစ်အကောင့်တွေပါနော်အခုကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော် channel လေးကနေပြီးတော့မှ2024မှာကျွန်တော်တို့ကိုထစ်စီနဲ့အချိန်တိုင်းဘိုင်းဒေးလိုက်သွားရမယ်ခဏနှစ်ခွက်ကိုကျွန်တော်ထုတ်ပြပေးမယ်နော်ကျွန်တော်မိတ်ဆွေများအတွက်တကယ်ကိုအားထားရတဲ့ line တိုင်းဖြစ်မှာသိကြပေါ့ပါနော်ဟုတ်ပြီကျွန်တော်မိတ်ဆွေများကျွန်တော်တို့ဒီ line လေးကိုကြည့်အောင်နော်ဒါကကျွန်တော်အမြဲတမ်းသုံးတဲ့ကျွန်တော်ရဲ့ပြမဖုန်းနံပါတ်ပါနော်0593083936ကျွန်တော်ရှာဖွေပုံဒီစနစ်တွေကိုစိတ်ဝင်စားတယ်ဆိုရင်ဒီဖုန်းနံပါတ်နဲ့ဆက်တလို့ရပါတယ်နော်ကျွန်တော် Facebook အကောင့်လည်းရှိပါနော် Facebook အကောင့်မှာဥော်မျိုးသက်ဆိုတဲ့အကောင့်ကိုရှာဖွေလို့ရပါတယ်နော်ဟုတ်ပြီရှင်းရှင်းပြောရမယ်ဆိုတော့ကျွန်တော်ကတော့ Facebook မှာ၃လုံးမမဆရာဆရာတယောက်ပါပါနော်ဟုတ်ပြီကျွန်တော်မိတ်ဆွေများကျွန်တော်တို့နီးစနစ်တစ်ခုကိုကြည့်အောင်เนาะဒီနီးစနစ်ကအရန်ကောင်းတဲ့နီးစနစ်တစ်ခုဖြစ်နေလို့တကယ်လဲလိုက်တဲ့နီးစနစ်တစ်ခုဖြစ်တာကြောင့်မို့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ထုတ်ပြရတယ်เนาะတစ်ချိန်မှနှစ်ခွက်ပဲလိုက်ထိုးရမယ်เนาะဟုတ်ပြီဒါဆိုကျွန်တော်တို့82ခုနှစ်ကနေကျွန်တော်တို့စကြည့်လိုက်မယ်เนาะ82ခုနှစ်မှာနှစ်ဥမာထွက်ထားတာက၄ထိပ်เนาะဟုတ်တယ်သူလေးထိပ်ထွက်လို့နောက်ထပ်ပေါ့နော်နောက်ထပ်ကျွန်တော်တို့လေးထိပ်နဲ့လိုက်မယ်ကျွန်တော်အချိန်တိုင်းလိုက်ခဲ့ရမယ်အချိန်တိုင်းလိုက်ခဲ့ရမယ်လေးထိပ်နဲ့အချိန်တိုင်းလိုက်ခဲ့ရမယ်ဆိုတော့ကျွန်တော်17ချိန်မှာဒီအပေါ်မှာလည်းရှိခဲ့ဘူးရေနော်ဒါပေမဲ့ကျွန်တော်တို့ဒီနေရာကိုအတည်ယူမယ်လေးထိပ်နဲ့ကျွန်တော်ကလေးထိပ်ကိုဘိုင်းသေးထည့်ပြီးလိုက်ရမှာနော်ဟုတ်ပြီနှစ်ဥမာအဲ့ဒီလေးသည်ထိတ်ထက်ထားလို့အဲ့လေးထိတ်နဲ့ပဲဘိုင်းသည်လိုက်ရမယ်ဘယ်လိုလိုက်ရမလဲဆိုတော့လေးထိတ်ကိုဘိုင်းသည်ထားရမယ်သူ့အပေါ်မှာထွက်ထားတဲ့အပင်ကိုကြည့်မယ်ကျွန်တော်တို့သူ့အပေါ်မှာထွက်ထားတဲ့ကနန်းသည်နောက်ပေါင်းရှစ်လို့ဖြစ်တဲ့အတွက်အဲ့ဒီရှစ်သည်လုံးပိုင်းထည့်ပြီးတော့နောက်နှလုံးသည်စီနီယံဒဲဖြစ်ရမယ်စီနီယံဒဲဆိုတာကရှစ်ကိုးဆိုရင်သူ့တဲ့ကြည့်စင်ကလေးဖြစ်အောင်ပေါ့နော်ငဲတဲ့ကနန်းဒီခါအထည့်ရမယ်ကြည့်တဲ့ကနန်းဒီအပိတ်ကနေရမယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကနန်းတစ်ခုကျွန်တော်တို့စီကြည့်မယ်ဒီမနစ်ဦးမှာလေးထိပ်ထွက်သွားတဲ့အတွက်ကျွန်တော်တို့နောက်ထပ်လေးထိပ်နဲ့ကျွန်တော်တို့ကလိုက်မယ်လေးထိပ်နဲ့လိုက်မယ်နော်ဟုတ်ပြီလေးထိပ်နဲ့လိုက်မယ်ဆိုတော့ကျွန်တော်အချိန်တိုင်းလိုက်သွားရမယ်ဒီနေရာမှာကျွန်တော်တို့ရက်ွက်ကိုပဲကျွန်တော်တို့အချိန်ကြည့်မယ်နော်နောက်ပေါင်းရှစ်ဖြစ်တဲ့အခါကျွန်တော်တို့ကလေးထိပ်နဲ့ရှစ်ခါအရင်ထည့်ကြည့်မယ်နော်ရှိခါရှိတဲ့ကြီးရသည်ကိုရှိတယ်ကိုပေးလို့ကျွန်တော်ထည့်မယ်နော်ဟုတ်ပြီနောက်ထပ်တစ်ခါလေးထိတ်နဲ့ဘိုင်းသေးဖြစ်မယ်ရှစ်ထက်ကြီးတာပြီးရင်ငယ်တာတစ်ခုလည်းရှိရမယ်ဟုတ်ပြီအဲ့ဒီရှစ်ဒီခါပြီးရင်ပိတ်ထားရမယ်သူ့ထက်ငယ်တာဒီခွန်လို့ခောက်ထည့်မယ်သူကခုနကျွန်တော်ပြောသလိုပဲငယ်တဲ့ကနန်းဒီခါတည်ရမယ်ကြီးတဲ့ကနန်းဒီအပိတ်ကနေရမယ်ငယ်တဲ့ကနန်းဒီခါအနေရမယ်ကြီးတဲ့ကနန်းဒီအပိတ်ကနေရမယ်လေးထိတ်ဒီဘိုင်းသေးနဲ့ဒီကနန်းနှစ်ကွက်แท้ก็ตะกั่วเราไอ้เนี่ยมาเตจาบอก489สุดะดีกระนั้นตะกั่วกูเตจาบอกถอดเลยเนาะหอบพี่เนาะซ้อมไม่สุดนะถ้าซ้อมหอบพี่ไอ้สนิทใต้ของเราถ้าไปไล่จริงมั้ยเนาะเออบลาวกว่าตะเลยสุดะ14นิดกว่าเลยโหดีกว่านี่เราတန်းတန်းလေးကိုကြည့်လိုက်မယ်နော်1 2 3 4 5 6 7 8 9
10 11 12 13 14 နှစ်မြောက်မှာ14နှစ်မြောက်မှာတော့ तू ကနှစ်ထိပ်ရှိလို့နှစ်ထိပ်မို့ကျွန်တော်တို့ကပထမကတ်လို့ပဲကျွန်တော်တို့နှစ်ထိပ်နဲ့လိုက်မယ်เนาะအဲနှစ်ထိပ်နှစ်ခါရေးထားလိုက်မယ်ဟုတ်ပြီအဲ့တော့အချိန်လေးကိုလိုက်မယ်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 ဆိုတော့ဘယ်မှာလာဖြစ်လာတယ်လဲဆိုတော့ကျွန်တော်က၄ချိန်မှာနှစ်ထိပ်နဲ့ပထမကတ်လို့ပဲသူ့အပေါ်မှာနောက်ပေါင်းချင်းဒီ၄ဖြစ်လို့နှစ်ထိပ်နဲ့နှစ်ထိပ်ရဲ့၄ခါတစ်လုံးထည့်လိုက်တာနဲ့သူ့ရဲ့ကြီးရဲ့တပွင့်ကိုနောက်ထပ်နှစ်လေးငါးလေးတငယ်တဲ့၃ဒီခါထက်၄ဒီနောက်ပိတ်ဟုတ်ပြီဒီနှစ်လေးငါးနဲ့နှစ်၃လေးကနန်းနှစ်ကွက်တဲ့ကတစ်ကွက်တည်သေချာပေါက်လိုက်ထွက်တယ်เนาะဟုတ်ပြီဒါဆိုကျွန်တော်တို့နောက်တစ်ကွက်ကိုဆက်သွားမယ်1 2 3 4 5 6 9 10 11 12 13 14နှစ်မြောက်မှာတော့သူကတစ်ထိပ်ဖြစ်တယ်သူကတစ်ထိပ်ဖြစ်လို့ကျွန်တော်တို့တစ်ထိပ်နဲ့ဆက်ပြီးတော့မှလိုက်မွေးမယ်เนาะလိုက်မွေးမယ်တစ်ထိပ်နဲ့အချိန်တန်းကိုလိုက်နေရမှာပေါ့เนาะဒါအခုလောလောဆယ်ကျွန်တော်တို့ကရောက်ကွက်ကိုပဲကျွန်တော်တို့ကကြည့်နေရเนาะဟုတ်ပြီဒီနေမှာလာဖြစ်ပြီတစ်ထိပ်နဲ့ပထမဒုတိယကတ်လို့ပဲသူ့အပေါ်မှာကနောက်ပေါင်း3မို့ကျွန်တော်တို့ဒီနေမှာတစ်ထိပ်နှစ်ခါရေးထားမယ်နောက်ပေါင်းသူ့အပေါ်မှာနောက်ပေါင်းချင်းဒီ3ဖြစ်နေတဲ့အတွက်ကျွန်တော်3ဒီအရင်ဆုံးခါထက်မယ်သူ့တက်ကြီးတာ4နောက်ပိတ်မယ်နော်3နဲ့ငယ်တာက1ခါထက်မယ်3ဒီနောက်ပိတ်မယ်အဲ့တော့1 3လေးနဲ့1 1 3ဒီရောက်ကတ်မှာပန်ဒီထွက်ရတဲ့ကဏ္ဍဖြစ်တယ်ဟုတ်ပြီနော်ဟုတ်သွားပြီနော်ဒါဆိုတော့၃ကတ်ရှိသွားပြီ၃ကတ်ရှိသွားပြီဆိုတော့ကျွန်တော်တို့နောက်ထပ်တစ်ကတ်ကိုဆက်သွားကြည့်မယ်နော်1 2 3 4 5 6 9 10 11 12 13 14 14နှစ်မြောက်မှာတော့သူကတုံညာထိတ်တုံညာထိတ်မှုကျွန်တော်တို့တုံညာထိတ်နဲ့နောက်ထပ်လိုက်မယ်သူကသူ့အောက်မှာပဲတခါလဲဒါလိုက်ဖြစ်တယ်တုံညာထိတ်နဲ့ဟုတ်ပြီသူ့အပေါ်မှာပထမဒုတိယတတိယကတ်လို့ပဲနောက်ပေါင်း10မို့ကျွန်တော်တို့ဒီနေရာမှာတုံညာထိတ်ဆိုပြီးနပင်တယ်မယ်နော်ဟုတ်ပြီနောက်ပေါင်း10ကြောင်းစခါကိုကျွန်တော်တို့အရင်ဆုံးထည့်မယ်သူ့ရဲ့ကြီးရာဒီ9ဟုတ်ပြီဒါဆိုကျွန်တော်တို့10ကိုခါထည့်ပြီးတော့အပိတ်ထည့်မယ်သူ့ထက်ငယ်ရာဒီ9တုံညာ9ရှင်းနဲ့တုံညာ10ကိုဒီတစ်ခွက်ဖြစ်ရမယ်ဟုတ်ပြီနော်အဲ့ဒါဆိုတော့တုံညာ10ကိုဒီတုံညာ10ကိုပါလို့ဟိုကျွန်တော်ကတော့မလိုက်ချလိုက်တော့ပါနော်ထွက်သွားပြီနော်ဟုတ်ပြီဒီနေရာမှာလဲလို့ပဲနော်ဟုတ်ပြီပထမကတ်မှာလဲဒီလိုပဲနော်အဲ့တော့တကနကတုံးကလေးကရှိပြီနော်ဟုတ်ပြီဒါဆိုကျွန်တော်နောက်ထပ်ထပ်မှသွားကြည့်မယ်နော်1 2 3 4 5 6 9 10 11 12 13 14စလင်းနေမြောက်ဆိုကျွန်တော်တို့ကကျွန်တော်တို့ရောက်ကနှစ်2024ကိုရောက်ခဲ့ပြီကိုးထိတ်တည်ထားတယ်เนาะเนาะကျွန်တော်ကဏ္ဍလေးတစ်ခုဖြည့်လိုက်အောင်မယ်ညော့6 3ညော့6 3ထွက်ထားတယ်เนาะဟုတ်ပြီဒါဆိုတော့ပထမဒုတိယတတိယအစရုထကတ်တီလိုပဲကျွန်တော်တို့ကိုးထိတ်နေအချိန်တိုင်းကိုလိုက်ရမယ်အချိန်တိုင်းကိုလိုက်ရမယ်အခုအချိန်မှာလိုက်ရမယ်ခဏန်းဒီကျွန်တော်တို့ကိုထိတ်နှလုံးတဲပြီနော်သူ့အပေါ်မှာထွက်ထားတဲ့နောက်ပေါင်းဒီကိုဖြစ်နေတဲ့အတွက်အဲ့ကိုကိုကျွန်တော်တို့ခါရင်ထဲမယ်နော်ကိုတဲ့ကြီးတာကသူ့ရဲ့စီနီယာကြတာဒါပဲရှိတယ်ဟုတ်တယ်မလားကိုတဲ့ငယ်တာဒီကိုဒီခါထည့်ပြီးတဲ့အတွက်အပိတ်တစ်လုံးထဲမယ်သူ့တဲ့စီနီယာတပွင့်ငယ်တဲ့ခဏန်းဒီရှစ်ဖြစ်တဲ့အတွက်ကို90နဲ့ကို10ကိုဆိုတဲ့ဒီကနန်းနှစ်ကွက်ဒီဒီ3ချိန်မှာလိုက်တယ်ဟုတ်ပြီနော်ဒါကလုံးဝအချိန်တိုင်းအောင်လိုက်သွားမယ်ကနန်းတော့ရန်ကောင်းတဲ့မတ်သက်အစင်တစ်ခုပဲကျွန်တော်မေ့ဆွေးမယ်နော်ဒါဒီကနန်းဆိုကျွန်တော်မှာတွေ့တည်တန်ထားတာဒါပေမဲ့ကျွန်တော်အခက်ခဲလေးကြားမှာကျွန်တော်အများကြီးကိုညီထောက်ပံ့ပေးခဲ့ကြတယ်မမမဟုတ်တော့မိတ်ဆွေများစွာလည်းပါဝင်နေတဲ့အတွေ့အားလုံးလည်းမြင်တော်လို့ကျွန်တော်ချပြပလဲတာနော်ကိုထိတ်စည်းဒီကျွန်တော်တို့ဘိုင်းဒီနဲ့လိုက်ရမယ်အချိန်တိုင်းအချိန်တိုင်းမှာလိုက်ခဲ့ရမယ်နောက်လုံးပေါင်းချင်းဒီကိုထိတ်နဲ့နောက်ပေါင်းချင်းဒီဘိုင်းဒီတွဲလုံးကြီးနော်တွဲလုံးကြီးအဲ့တော့သူ့တဲ့တပွင့်ကြီးတပွင့်ငယ်ကိုပဲကျွန်တော်တို့ကတ်ရုံပဲ
အချိန်တိုင်းမှာကဏ္ဍနှစ်ကွက်နှစ်ကွက်ပဲထွက်မယ်အဲတဲထွေးရမယ်မူစနစ်ရန်ကောင်းတဲ့မူစနစ်ပေါ့အခုကျွန်တော်ပြောပြသွားတာကိုစောမိတ်ဆွေများရှင်းပါတယ်နော်ဟုတ်ပြီစောမိတ်ဆွေများ2024မှာစောမိတ်ဆွေများတိုက်ဆိုင်မှုတွေရှိပြီးမှအောင်မြင်မှုတွေရနိုင်ပါစေလို့ကျွန်တော်စွန့်မကောင်းတောင်းပန်ရင်းနဲ့ကျွန်တော်ရဲ့ like လေးကိုဒီနေရာတွင်ပဲအဆုံးသတ်လိုက်ပါတယ်နော်ကျွန်တော်တင်သမားကိုမြင်နိုင်ဖို့အတွက်စောစောပိုင်းကျွန်တော်ပြောခဲ့သလိုပဲကျွန်တော်ရဲ့ YouTube channel လေးမှာ subscribe လေးလုပ်ပေးထားပါနော်မှန် share လေးတွေပါလေးလုပ်ပေးထားပါနော်ဒါမှကျွန်တော်တင်သမားကိုကျွန်တော်မိတ်ဆွေများမြန်မြန်မြင်တွေ့နိုင်ပါနော်ဟုတ်ပြီအားလုံးပဲတိုက်ဆိုင်မှုတွေရှိလို့အောင်မြင်မှုတွေရကြပါစေ